Hello, my Minglawa. Knowledge Share Channel Ma Josabai. Knowledge Share Channel Asoin. Medical knowledge, technical knowledge, public health knowledge, computer knowledge ne patatin. Sewin sawe kao ne. Ajao ya tkuhu, video clip ya bilobu, wudu da nefye. Share lobe, YouTube channel tkuhu kibare. Tkuhu knowledge share channel, sewin sawe soin ma. YouTube ma. Knowledge share.Channel subscribe လုပ်ပေးကြပါလို့မိတ်ဆွေများမေတ္တာရပ်ခံလိုပါတယ်အားလုံးကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါဒီနေ့ sharing လုပ်မယ့် topic ကတော့ကျွန်တော်တို့ citation manager တခုဖြစ်တဲ့ Mendeley အကြောင်းကို sharing လုပ်သွားမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ citation manager ဆိုတဲ့စကားလုံးကတချို့သောမိတ်ဆွေများအတွက်ကတော့စံတကြံမဟုတ်ပါမယ်တချို့တော့လူတွေအတွက်ကတော့ကျွန်တော်တို့အသစ်ပုံစံဖြစ်နေမှာဖြစ်ပါတယ်အဲ့တော့ citation ဆိုတာကတော့ကျွန်တော်တို့ academic writing မှာမရှိမဖြစ်လိုအပ်တဲ့ terms တစ်ခုဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဒီ citation manager ကိုအသုံးပြုပြီးတော့ကျွန်တော်တို့ academic writing နဲ့ဒီမှာ thesis ရေးမယ်နောက် dissertation နဲ့နောက်တစ်ခုကကြတော့ကျွန်တော် term paper တွေအဲ့လိုမျိုး academic နဲ့ဆိုင်တဲ့ဒီစာပေတွေကိုကျွန်တော်တို့ပြုစုတဲ့အခါမှာဒီ citation ဆိုတာမပါမဖြစ်မရှိမဖြစ်ပါ ው ပါရမယ်သတ်မှတ်ချက်တစ်ခုဖြစ်ပါတယ်အဲ့တော့ဒီကျွန်တော်တို့ citation နဲ့ reference ထည့်ရပါမယ်ဒီ academic writing မှာအဲ့လိုမျိုးထည့်တဲ့အခါမှာအရင်အချိန်တုန်းကတော့software တွေ computer ဤပညာရေမပေါ်ခင်တော့ကတော့ကျွန်တော်တို့ manually citation and reference ထည့်ခဲ့ရပါတယ်ချိန်တွေအရန်ကြာပါတယ်ဒါပေမဲ့အခုနောက်ပိုင်းခင်မှာကျွန်တော်တို့ computer ဤပညာတွေအရန်တိုးတက်လာတဲ့အခါမှာဒီ citation နဲ့ reference ကိုဒီ academic writing မှာကျွန်တော်တို့ထည့်တဲ့အခါမှာဒီ software တွေရဲ့အကူအညီကိုအများကြီးအသုံးပြုလာနိုင်ခဲ့ပါပြီအဲ့လိုအသုံးပြုနိုင်တဲ့အတွက်ကျွန်တော်တို့အချိန်တွေငွေကုန်မှုတွေအများကြီးတတ်တာတော့ပါခဲ့အဲ့တော့ကျွန်တော်တို့ပြန်ပြောမယ်ဆိုလို့ရှိရင် citation and reference manager တွေကတော့ကျွန်တော်တို့ software တွေ free software တွေရောပတ်စံပေးတဲ့ software တွေရောအများကြီးရှိပါတယ်ပုံမှန်တော့ကျွန်တော်တို့ free ရတဲ့ဟာလေးကကျွန်တော်တို့ Mendeley ဆိုတာရှိပါတယ်နောက်က endnote ဆိုတာလည်းရှိပါတယ်အဲ့တော့ဒီထဲမှာမှကျွန်တော်ကဒီ Mendeley နဲ့ပတ်သက်ပြီးတော့ Mendeley citation manager အကြောင်းကိုအကျယ်တပွင့်သေစိတ်ရတာ sharing လုပ်သွားမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ Mendeley ကတော့ကျွန်တော်တို့ဒီ academic writing နဲ့အများရန်အသုံးပြုနေရတဲ့ researchers တွေ post graduate students တွေ university students တွေအတွက်အလွန်ပဲတန်ဖိုးရှိတဲ့အသုံးခဲ့တဲ့ citation manager software လေးတစ်ခုဖြစ်ပါတယ်အဲ့တော့ကျွန်တော်အနေနဲ့ဒီ Mendeley ကို step by step detail ပြောပြသွားမှာဖြစ်ပါတယ်အဲ့တော့ဒါကတော့ကျွန်တော်တို့ဒီ Mendeley ရဲ့ interface ပေါ့နော်အဲ့မှာဆိုရင်ကျွန်တော်တို့ software တွေရဲ့ထုံးစံအတိုင်းပဲအပေါ်ဆုံးမှာကျွန်တော်တို့ menu bar ဆိုပြီးတော့ပါပါတယ်အဲ့မှာဆိုရင် file တို့ edit တို့ view တို့ tools တို့ help တို့ပါပါတယ်တခုချင်းစီလို့နောက်မှာ detail ကျွန်တော်တွားပေးပါမယ်လို့ရှင်ဒီမှာညာဘက်တောင်းမှာကျွန်တော်တို့ search box လေးပါပါတယ်ပြီးရင်ဒီဘက်အပေါ်ဆုံးမှာကျွန်တော်တို့ my library ဆိုပြီးတော့ Mendeley ရဲ့ library ပါပါတယ်လို့ရှိရင်ဒီဘယ်ဘက်အောက်ဆုံးမှာတော့ကျွန်တော်တို့ဒီ Mendeley ကိုထည့်ထားတဲ့ literature တွေ documents တွေအကုန်လုံးကို alphabetically ကျွန်တော်တို့ authors နာမည်နဲ့ဆင်ထားတာလေးရှိပါတယ်။ဒီနောက်တစ်ခုကအလယ်မှာရှိတဲ့ box ကတော့ကျွန်တော်တို့ဒီထဲမှာထည့်ထားတဲ့ literature တွေအားလုံးရဲ့ authors အရင်းသူ title ခေါင်းစဉ်နောက်တစ်ခုကဘယ်နှစ်ကထုတ်တယ်ဒီမှာပုံနှိပ်တယ်ဒီ Mendeley ကိုဘယ်နှစ်က add လုပ်ထားတယ်ဆိုတာကိုအခုချင်းစီရှိသမျှ literature အားလုံးကိုမှာရှာကြည့်လို့ရတဲ့ box လေးတစ်ခုရှိပါတယ်။ပြီးရင်နောက်တစ်ခုကကျွန်တော်တို့ညာဘက်အစွန်ဆုံးကတော့ဒီရှိသမျှ literature တွေအားလုံးရဲ့ in detail facts ပေါ့နော်။အဲ့ဒါတွေကိုဒီမှာတစ်ခုချင်းကြည့်လို့ရပါတယ်။ဥပမာကျွန်တော်ဒီဘက်မှာအဲ document တစ်ခုကိုကျွန်တော် select လုပ်လိုက်ရင်ဒီ document နဲ့ဆိုင်တဲ့ facts တွေအကုန်လုံးကဒီဘက်ညာဘက်မှာလာပေါ်ပါတယ်။အဲ့တော့ဒီမှာဆိုရင်ကျွန်တော်တို့အဲဒီစာအုပ်ရဲ့ type ပေါ့နော်။
Mendeley Citation Manager overview citation ne reference atwet di citation manager software ကို သုံး တာ ဖြစ် ပါတယ် အဲ့တော့ ကျွန်တော်တို့ citation တခု လောက် တော့ မယ် ဆိုရင် ကျွန်တော်တို့ ဒီ Mendeley ထဲ မှာ အရင် ဆုံး literature အရင် ထည့် ရ ပါတယ် literature ကို ကို reference လုပ်မဲ့ literature တွေ အကုန်လုံး ဒီ ထဲ ကို ကျွန်တော်တို့ ထည့် ထားပေးရ ပါတယ် အဲ့ဒါမှာ ဒီ set က auto ကျွန်တော်တို့ Microsoft Word နဲ့ ချိတ်ဆက် ပြီးတော့ ဒီ ထဲ ဟာ literature တွေကို site လုပ်ပေးသွားမှာ ဖြစ် ပါတယ် အဲ့တော့ ပထမဦးဆုံး ကျွန်တော်တို့ ဒီ my library ပေါ့နော် Mendeley ရဲ့ my library မှာ ကျွန်တော်အနေနဲ့ new folder တစ်ခုကို လိုက်ပါမယ် အဲ့တော့ အောက်ကို ဆင်းလာပြီးတော့ ဒီမှာ create folder ဆိုပြီးတော့ create folder ဆိုပြီးတော့ ရှိပါတယ် အဲ့ဒီထဲမှာ ကျွန်တော် folder တစ်ခု ဆောက်လိုက်ပါမယ် ဆောက်လိုက်ရင် ဒီမှာတော့ name ပေးရအောင်မယ် အဲ့တော့ ကျွန်တော် Dr. Pieu ဆိုပြီးတော့ လိုက်ပါမယ် အဲ့တော့ဒီမှာကျွန်တော် Dr. Pieu ဆိုပြီးတော့ ဒီမှာ blank folder တစ်ခုရပါပြီ အဲ့လဲမှာကျွန်တော်ဘာမှမထည့်ရသေးပါဘူး အဲ့ဒါကြောင့်ဒီမှာ literature မှာမရှိပါဘူး ဒီထဲကိုကျွန်တော်စပြီးတော့ literature စထည့်ပါမယ် အဲ့တော့ literature စထည့်မယ်ဆိုရင် ကျွန်တော်တို့ နှစ်မျိုးထည့်လို့ရပါတယ် တစ်မျိုးကတော့ကျွန်တော်တို့ ဒီ menu bar မှာရှိတဲ့ add ဆိုတဲ့ button လေးကနေပြီးတော့ကျွန်တော်တို့ထည့်လို့ရပါတယ် ဒီမှာ import additional documents to the current collection ဆိုပြီးတော့ပါပါတယ်အဲ့တော့နောက်တစ်မျိုးကကျွန်တော်တို့ file တွေကနေ add file ဆိုပြီးတော့ control o နဲ့ထည့်လို့လည်းရပါတယ်ပြီးတော့ခုနက add folder ဆိုတော့ခုနကကျွန်တော် folder create လုပ်တယ်လို့မျိုးပဲ control shift o နဲ့ပြီးတော့လည်း folder တစ်ခုအစ်စောက်လို့ရပါတယ်အဲ့တော့ကျွန်တော်အနေနဲ့ဒီ အောက်က menu bar button လေးကနေပဲကျွန်တော် literature တစ်ခုကို add လုပ်ပါမယ်အဲ့ဒီတော့ကျွန်တော်ဒီမှာဒီက down arrow လေးကိုတစ်ချက်နှိပ်လိုက်ပါမယ် down arrow လေးကိုနှိပ်လိုက်တဲ့အခါမှာပဲကျွန်တော် 4 ခုကျလာပါတယ် add file ဆိုတာရှိတယ် add folder ဆိုတာရှိတယ် watch folder ဆိုတာရှိတယ် add entry manually ဆိုပြီးရှိပါတယ်အဲ့တော့ကျွန်တော်ကဒီထဲကို literature files ထည့်ချင်တာဖြစ်တဲ့အတွက်ကျွန်တော် add files ကိုပဲကျွန်တော်အနေနဲ့ ရွေးလိုက်ပါမယ်ရွေးလိုက်ရင်ကျွန်တော်ဘယ်တဲ့က file ကိုဒီထဲကို Mendeley နဲ့လှမ်းချိန်ပါလဲဆိုပြီးတော့သူက dialog box လေးကြာလာပါမယ်အဲ့မှာကျွန်တော်ထည့်ခြင်းတဲ့ document ကိုကျွန်တော်ရှာပါမယ်အဲ့တော့ကျွန်တော်ထည့်ခြင်းတဲ့ document က ကျွန်တော် ဒီမှာ group thesis ထဲက publish အဲ့ဒီမှာကျွန်တော် journal လေးတစ်ခုထည့်လိုက်ပါမယ် ခဏဆောင်ပါ ထောက်လိုက်ရင်ဒီမှာကျွန်တော်ဝင်သွားပါပြီ file တစ်ခု ဒါ ဒီ file လေးကိုကျွန်တော်တို့ဒီမှာကြည့်မယ်ဆိုရင်ကျွန်တော်တို့ authors နာမည်တွေဘာတွေမှာကျွန်တော်တို့ဒီမှာရေးတာတွေမှားပြနေပါတယ်နော်မှားပြတယ်ဒီမှာ title ဆိုလဲ မှာပြနေပါတယ်အဲ့တော့ဒါလေးကိုကျွန်တော်တို့ပြန်မှန်အောင်ကျွန်တော်တို့ပြန်ပြင်မယ်ပေါ့နော်ပြန်ပြင်မယ်အဲ့တော့ဒါလေးကိုကျွန်တော်တစ်ချက်နှိပ်လိုက်ရင်ဒီဘက်မှာဒီ
document literature နဲ့ပတ်သက်တဲ့ detail ဒီမှာကြာလာပါတယ်။အဲ့တော့ဒီ document type ကကျွန်တော် journal article ဖြစ်တဲ့အတွက်ဒီမှာ journal article ကိုကျွန်တော် select လုပ်ထားပါတယ်။ပြီးရင်ဒီမှာ title ကတော့ကျွန်တော် title မှားနေပါတယ်။အဲ့တော့ title ကိုပြန်ပြင်ဖို့အတွက်ကျွန်တော်အနေနဲ့အဲ့တော့ title ကိုကျွန်တော် copy ကူးလိုက်ပါပါ copy ကူးလိုက်ပြီးတော့ဒီကဒီနေရာမှာကျွန်တော် paste တော့လုပ်လိုက်ပါမယ်အဲ့ဒီမှာအဲ့တော့ဒီ title လေးဝင်သွားပါပြီအဲ့ပြီးလို့ရှိရင်ဒီမှာ authors နေရာမှာ authors ကမှားနေမှားနေရာလေးရှိပါတယ်အဲ့တော့ဒီမှာကျွန်တော်ကရေးဖြိုးဆိုပြီးတော့ဒီလိုနဲ့Yeah. At the group, you know, HDU and TOM, LED. I'm going to go to the group. ဒီနေ့ဒီမှာ title လာသူခေါင်းစဉ်ပေါ်လာပါတယ်။ဒီအဲ့ထုတ်တဲ့နှစ် journal ကြည့်မယ်ဆိုလို့ရှင် journal ကတော့ဒါကျွန်တော်တို့ publish မလုပ်ရသေးပါဘူးเนาะ။အဲ့ publish မလုပ်ရသေးတဲ့ journal ဆိုတော့ကျွန်တော်ဘာမှဒီလိုညာဥပမာကျွန်တော်ဒီမှာကျွန်တော်အဲဥပမာပြရင်အဲဥပမာပေါ့เนาะ New England Journal ofMedia, CIM, New England Journal of Medicine. Here, what do you mean? General, the town session for me. Volume 1, issue 1, page 1280. And I'm abstract taking as well. Guna document. I'm going to be in the body of abstract. I'm going to be in the body of abstract. Abstract.ไล่มาอะเดี๋ยวมาแอบสไตรค์มาป่าเลยဖြစ်နေဟာဒီမှာလေးအားဒီမှာแอบสไตรค์အဲဒါကိုကျွန်တော် copy paste လောက်လိုက်မယ် copy လောက်တယ်ပြီးရင်ဒီကMendeley မှာသွားပြီး abstract မှာ paste လုပ်လိုက်ပါမယ်။အဲဒါဆိုရင်သူရဲ့လိုအပ်တဲ့အချက်လက်တွေအကုန်လုံးကိုကျွန်တော် detail တွေမှာတစ်ခုချင်းစီတင်ပြီးသွားပြီးဖြစ်ပါတယ်။အဲတော့ဒီမှာဆိုလဲကျွန်တော် author နာမည်ပေါ်လာပြီ။ title ပေါ်လာပြီ။နောက်တစ်ခုကခုနှစ်ပေါ်လာပြီ။ဘယ် journal လဲပေါ်လာပြီ။ဘယ်နေ့ဘယ်အချိန်ကတွင်းလဲဆိုဒီ Mendeley တွေကိုကျွန်တော် import လုပ်လိုက်တဲ့ဆိုတာပေါ်လာပါနော်။အဲတော့ဒါကတော့ကျွန်တော်တို့ Mendeley တွေကိုဒီ literature ကိုဘယ်လိုဟို add လုပ်ရတယ် folder ဘယ်လိုစားရတယ်ပြီးရင်အဲဒီ literature ရဲ့ entity ကို manually ဘယ်လိုပြင်ပြီးတော့ဒီမှာ edit လုပ်လို့ရတယ်ဆိုတာကို step by step ကျွန်တော်ရှင်းပြသွားတာဖြစ်ပါတယ်